လိုက်မယ်နော်အနီဆိုအနီလေးဖြစ်သွားပြီးမှာအဲ့ကောင်တော့တစ်ချက်နေလိုက်ရပြီအပေါ်လှည့်လိုက်ဟိုဒီအပေါ်လှည့်လိုက်ဟုတ်အဲ့ဆိုဒီရောက်သွားရသွားဒီဆိုမောင်းရုံပဲနော်အဲ့ဆိုခုကလွတ်လာရင်မန်းနေမမြင်အောင်ဒီခုပဲဘေးကိုနည်းနည်းတိုးပေးပါလားparking အနောက်ဆုတ်ကြည့်ချင်တယ်အနောက်ဆုတ်မယ်ဆိုရင် reverse ကြည့်အဲ့ပြန်နေ